gap ya shikobi dini ra mei do jimbu wa tu a puza jin lo de khana nga ba vipadana linga udro jitu ro shin mingon sia ro phaya ji ye anatta lakkhana tok ko chikhan pi ro khana nga ba vipadana linga ဒီနေ့တော့အမေတို့ကျင်ပူကစပြီးတော့ပါတော့ယောဟုမီတွင်ဆိုတာစပါဟုတ်လားမိုက်ဖွင့်မိုက်မဖွင့်ရသေးဘူးမိုင်းဟုတ်ပါအားကြပါပြီဟုတ်ပါဆို ယောဟုမီတွင်မိတိကာလမတိထာဘူးခန္ဓာပြည့်လေခန္ဓာပြည့်ဤပြည့်ပြည့်နတံနေသက်တံဖြင့်တရားမဲဆဲလွန်သိရဲ့ဤခိုင်မြဲကြောမှာအနှစ်မပါဘူးပညာစကုမြောထောက်ရှုလျင်သူဘုံအတုတဘာဝအနိစ္စနဲ့ဒုက္ခအနတ္တ မင်္ဂလာပါဒီငါငါဥစ္စာငါလိပ်ပြတို့ပါမဘာတခုမြတ်မရှိကြသည်ဓမ္မတသက်ပါတကားသာဓုသာဓုသာဓုအဲမေတ္တာကောင်းဝေဒနာတွင်မိခန္ဓာဒီကမြေရှိကာလမတိထဘူး ခဏပြည့်လျက်ခဏပြည့်ဤပြည့်ပြည့်နတံနှိမ့်ဆက်တံဖြင့်တရားမဆဲလွန်စင်းရဲ့ဤခိုင်မြဲကြောမှာအနှစ်မပါဘူးပညာစကုမျောထောက်ရှုရင်သူ့တဘာဝအနိစ္စနဲ့ဒုက္ခအနတ္တမှန်လာသွား၏ငါငါဥစ္စာငါလိပ်ပြဟုအာတုမြမဟုတ်ကြသည် ธรรมตะเตปาตะกาตาตาตุตาตุอืมอเมดอยไมดอยีตวนเตญญาตุมีขันธาธีกะมีเสกาละมติถะบุขณะพิเลขณะเปอีพิเปณตะนิเสตังภิ တရားမဆက်လို့ဆင်းရဲဤခိုင်မြဲကြောမှာအနှစ်မပါဘူးပညာဆက်ခုမျောထောက်ရှုနေသူ့တဘာဝအနိစ္စနှင့်ဒုက္ခအနတ္တမှန်လာစွာသည်ငါငါဥစ္စာငါလေးပြတို့ဘာတခုမှမဟုတ်ကြသည်ဓမ္မတသက်ပါတကားအာဓုအာဓု အာဒုအင်္ဂါရတွင်မိခန္ဓာဒီကမြေရှိကာလမတီထဘူးခဏဖြစ်လျက်ခဏပြည့်ဤဖြစ်ပြည့်နှစ်တန်းနှိမ့်ဆက်တန်းဖြင့်တရားမဆဲလွန်စင်းရဲ့ဤခိုင်မြဲကြောမှာနှင့်မပါဘူးပညာစက်ခုမျောထောက်ရှုလျင် သူတဘာဝနေစာနှင့်ဒုက္ခအနတ္တမှန်လာစွာသည်ငါငါဥစ္စာငါလိပ်ပြတို့ဘာတခုမှမဟုတ်ကြသည်ဓမ္မတသက်ပါတကားအာဓုအာဓုအာဓုတကားဤဝိညာဉ်တွင်မိခန္ဓာတိကမြေရှိကာလမတိတဘူး ခနာဖြစ်လျက်ခနာပြည့်ဤဖြစ်ပြည့်နှစ်တန်းနှိမ့်ဆက်တန်းဖြင့်တရားမဆဲလွန်စင်းရဲ့ဤခိုင်မြဲကြောမှာနှိမ့်မပါဘူးပညာစက္ခုမျောထောက်ရှုလျင်သူ့တဘာဝအနိစ္စနှင့်ဒုက္ခအနတ္တမှန်လာစွာသည်ငါငါဥစ္စာငါလိပ်ပြတို့ဘာတခုမှမဟုတ်ကြသည် သမတသက်ပါတကားသာဓုသာဓုသာဓု
Kanangava vipadana lingari puzo bire nao udhano jidro shemazi siyaro piyaji hojaro mure anada lakana do diaroji. Udhano sabena nea konese chao ya bilal. Hala? Mama. And then kare kanda go seta pa apya apya vipan yu shubo bali yara ya bilari. Yigizi dengara adida na gada bizo bana. Iza danwa beheita wa. Olari gawa dukuma wa. Hina wa benida wa. Yaduri dandi giwa. Tabi dengara. Nidam mama. Nido hamadami. Na mido adadi. Iwa mi dan yadavu dan tamma binyaya dadavan. Ta bali ro po. Adida nagada biso bana adida naga biso ban pieto. Yigizi dinkara amma meji long zong do dinkara rodi. Ati shigong yi. Iza dan wa gu dwin dinkara pisi. Beheida wa go ba dengara pisi. Olari ga wa dengara jan pisi. Tuku ma wa dengara nu pisi. Hina wa dengara nyan pisi. Benida wa dengara gong pisi. Duri wa awi ga dengara pisi. Dandige wa ani ga dengara pisi. Ye jeng denkara rodi, ati dan de shikong yi. Tabi de denkara, tu along zong do denkara rogo. Nidam mama, e aya di nga o sa moho. Oh, pa suya biu da vido? Dana suya biu da vido. Na. Edo aham adami iyadi nga maho. Nga da maho. Obla? Paswe byo dwaro. Manaswe. Manaswe byo dwavi. Na mi edo adadi iyadi nga adamaho huye. O, dale baro? Paswe byo dwa. Adidi sweli. Dini da. Ala. Nene hola ya bari de ni ke no tu lo le la bi song ka ja tu lo a me re ko lon twa de mi ba ri ko yesu lu ro da bawa tantara ma da swe myo ma do de pauk ko so da ma shi de lo bawa tantara ko le si dat de a chang te ya so da ro pa pin sa te ya ba be so bi da yi pa pin sa te ya Bena ba? Tomba. Tomba. Bari bali? Tana, mana, deiti. Deiti. Hau belar kaya. Tana, mana, wara, tong, tong. Na, wara, tong, tong. Na, gara kaya. Bale mati lai bong. Nga, sui, ni, deiti, eko. Deiti, eko. Hala zadi le duen Pue zi chou na Mamba lo gen Wo duen Tana na Hala rai Tika yi soy na da miye yi jia to ma po Atan kong kong ne la sa Hala Jiao le ma su ra Hala jiao le ma su ra Hala jiao le ma su ra Hala เออๆๆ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 
ော့ဗါတော့
အနာဂံနဲ့အဲဟုတ်လားအဲအဲတရားဟောတဲ့တရားဟောတဲ့ဘုန်းကြီးတွေကတော့ဩဒကာကြီးတွေဒကာမကြီးတွေအားလုံးကပြိတ္တတွေကလှူတာတန်းတာကိုပါတော့အဲလက်ခံပြီးတော့နေရတဲ့ဒကာရကံပါဗျာလေဟောလို့ရှိရင်တရားကနုတရားကနုနေရအဲကုလားအလိုဝဲဟုတ်လားအဲတဏမာနဒိဋ္ဌိအစွဲတွေအဲပြုတ်ရမယ်ပြုတ်ဖို့ရန်အတွက်ကလည်းပါတယ်ဧတံမမြဲစင်ရေဧဝံဤသို့ဧတံမမြဲစင်ရေပြောင်းလဲဖောက်ပြန်တတ်သောဤဘောကိုယထာဘုဒ္ဓံဟုတ်တိုင်းမှန်စွာတမ္မပညာယမှန်စွာသိသောဝိပဿနာပညာမဲ့ပညာဖြင့်ဩတကယ်သိဖို့ဆိုတာတကယ်ကြီးပါတော့ဝိပဿနာဉာဏ်ပညာတွေရကြမှာဩကဉာဏ်ဉာဏ်စင်တရားလည်းပဲကြီးညံ့နေတာပြောလာခဲ့တာပါတော့နာမရူပပရိစေဒာဉာဏ်နောက်တော့တကယ်ကြီးပစ္စယပရိခယဉာဏ်ဟုတ်ပါလားတမတနာဉာဏ်သမတ်အာအင်းကမကြောနဲ့လေဟုတ်လားအာသမတ်နာဉာဏ်ပြီးတော့ဘာတော်ဖြစ်မှုပြည့်မှုကိုသိတဲ့ဥရိယဘယဉာဏ်ဟောဥရိယဘယဉာဏ်ပြီးပါဒကမကြီးပြောတယ်ဘာတော်အင်းကပင်ကဉာဏ်အကျောက်ကိုမြင်တဲ့ဘာတော်ဘယဉာဏ်ဘယဉာဏ်ဟောနော်ဘာတော်အလုံးလုံးအဖြစ်ဒီဒီကိုမြင်တဲ့အာဒီနဝညာနဝညာဟောညင်းွေသွားပြီဒီကကြီးကအာလုံးကိုပါတော့ဣဗ္ဗဒါနာပတနာနေဘိနေဘိနာညာနေဘိနာနာပါတော့အမောစီတုကမြတ်တာညာအာလုံးကိုပါတော့ဟောလွတ်သွားပြီမောစီတုကမြတ်တာညာအဆုံးပေသင်္ခါရတရားတွေကိုပါတော့ပြန်ပြောပိဋကဉာဏ်အဲပိဋကဉာဏ်အော်ဟုတ်ပြီပိဋကဉာဏ်ပြီးမှသင်္ခါရတရားတွေကိုလစ်လူရှုတယ်သင်္ခါရအဲသင်္ခါရုပ္ပခဉာဏ်သင်္ခါရုပ္ပခဉာဏ်မှရောက်ပြီဆိုလို့ရှိရင်တော့ခေါင်းထိပ်ရောက်ပြီဆိုရင်တော့ဟိုဘက်ပါတော့အဲနေဈာမတ်တန်ရောက်တော့မယ်ပေါ့ဈာမတ်တန်အဲပါတော့ပုရုဇေအနယ်ကိုဖြတ်လို့အရိယာနယ်ထဲရောက်တဲ့ကုဒရဘူးအနုလောမဉာဏ်အနုလောမဉာဏ်ကျန်နေလားအော်အင်းအင်းအနုလောမဉာဏ်ပြီးမှကုဒရဘူးဉာဏ်ကုဒရဘူးလောကုတ္တရာအင်းအာမရလောကုတ္တရာဘေကူလောကုတ္တရာဘေကူတော့တခါကြီးဟမ်အဘေတကားပိတ်တယ်ပါတော့တောတာပတိမြတ်ဉာဏ်ဘုံဉာဏ်ဟုတ်လားအော်ကာမရာဂဗျာပါဒတွေကိုပါတဲ့တက္ကရာဂံဟောတက္ကရာဂမိမဲ့ဖိုးအဲ့ကနေပြီးတော့မှကာမရာဂတွေမာနတွေကိုအမြစ်ပြတ်သွားတယ်အဲပယ်နိုင်တဲ့အမြစ်ပြတ်ပယ်နိုင်တဲ့အနာဂမိမဉ္ဇဏ်ဘုံဉာဏ်အဲအနာဂမဖြစ်ပြီးတဲ့နာပါတော့ဟောဟိုပဲယဟန္တာဖြစ်ပေါ်ရန်အတွက်ကိလေသာအားလုံးအမြင့်ပြပဲသွားတဲ့အရဟတမေအရဟတဖုန်ညာဓမ္မရရင်တော့ယဟန္တာဖြစ်တော့ပူဇော်သူကိုခံတော်မူထိုက်သွားတာပေါ့ဟုတ်လားအဲအဲဒါဦးဇနုဝိပဿနာဉာဏ်နဲ့ရောဟောမေညာဖုန်ညာနဲ့ဟောအော်ရတာဉာဏ်စင်နေတက်သွားတာပေါ့ဟုတ်လားဉာဏ်စင်နေတက်ပြီးတော့အဲတဏမာနဒိဋ္ဌိဆိုတဲ့ဒါတရားတွေကိုအမြစ်ပြချေမုံသွားပြီဆိုတာပြောတာပေါ့အဲဒါကြောင့်ဝိပဿနာပညာမဲ့ပညာဖြင့်တဒ္ဒပံရှုမြင်နိုင်အဤဝါရှုမြင်နိုင်အောင်အာထုတ်ရမည်တဲ့တဲ့အဲဒီပါဠိအ ਨੇ ကိုမြန်မာသက်တဲ့အတူကျုပ်ပြန်ရင်ဒီလိုရပါတယ်အတိတ်ဖြစ်စီအနာဂတ်ဖြစ်စီပစ္စုပ္ပန်ဖြစ်စီကိုရင်းကဖြစ်စီကိုဘကဖြစ်စီအကျံဖြစ်စေအနုဖြစ်စေအယုတ်အညံဖြစ်စေအကောင်းအမြတ်ဖြစ်စေအဝေးဖြစ်စေအနီးဖြစ်စေသင်္ခါရတွေဟူသမျှကိုဒါငါဟာမဟုတ်ငါမဟုတ်ငါသာမဟုတ်ငါအတ္တမဟုတ်ဟုကိုပိုင်းဉာဏ်ဖြင့်အမှန်တိုင်းသိမြင်အောင်
ရှုရအာထုရမိတယ်ဟောအဲ့ဒါကိုလိုက်ဆိုကြရမယ်ဆိုပြီးဆိုခိုင်းတယ်ပေါ့ဟုတ်လားအဲ့ဒါဟာလဲရှုလို့အာထုမှုသင်္ခါရခန္ဓာတရားတွေကိုအတိတ်စသည်၁၇ပါးသောအပြာအဖျင်ခွဲခြားဝေဖန်ပြီးအနိစ္စဒုက္ခအနတ္တအချင်းရာတို့ဖြင့်ရှုရန်ညွန်ပြတော်မူတဲ့ဒေသနာတော်ပါပဲအဲ့ဒီမှာသင်္ခါရခန္ဓာတရားတွေကအလွန်များပြားပါတယ်။ဟောဝေဒနာနဲ့သင်ညာတို့မှတပါးစိတ္တိ50ကိုသင်္ခါရခန္ဓာခေါ်ကြောင်းရှိကပြခဲ့ပါပြီ။ဟောအစိတ်စိတ္တိပကင်းရတော့တခါကြီးရပါတော့ထုံးလို့ကြည်ရေလိုနောက်ထားတာဟုတ်ဘူးလား။မေးတော့ရတယ်စိတ္တိပေါင်းဘလောက်တခါကြီး52 ပါ52 ပါအဲ့ဒီမှာမှာဟောဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညက်ခန္ဓာဝေဒနာတင်ညာမှာကျွင်းသောစေတိတ်50ဟာသင်္ခါရခန္ဓာဟုတ်ဘူးလားစိတ်တစ်ခုရော90ဟောအကျေရတခါကြီးဘလောက်127ပါအဲ့ဒါဟာဝိညာဉ်နဲ့ခန္ဓာလို့ခေါ်ပါဟုတ်လားယုတ်ထဝိဒယုတ်ထဝိဒယုတ်က28ပါတော့ရူပခန္ဓာလို့ခေါ်တယ်အဲ့ဒီလိုခန္ဓာ5ပါးကိုဒီလိုတည့်ဥခွဲတော့ပေါ်တကကြီးရဲ့ဒါကြောင့်အဲ့ဒီလိုစေတသိက်50ကိုသင်္ခါရခန္ဓာခေါ်ကြောင်းရှေ့ကပြခဲ့ပါပြီအတူချုပ်ပြောရရင်တော့ကိုယ်နှုတ်စိတ်အမှုရာတွေကိုပြုလုပ်အောင်စီမံတိုက်တွန်းပေးနေတဲ့သဘောတရားတွေပါပဲ။ဟောဆရာတော်ဘုရားကြီးအမိန့်ရှိတာပို့ပြီးတော့ဟောလားလက်တွေ့လက်ကြားရှင်းသွားတာပေါ့တခါကြီးဟုတ်ဘူးလား။ဟိုစေတရိတ်50ဆိုရင်တခါကြီးပါတော့အများကြီးပြောနေရမှာလေ။အများကြီးပြောနေရမှာကိုအတူချုပ်ပြောလိုက်တာတော့ကိုနှုတ်စိတ်အမှုရာတွေကိုပြုလို့အောင်စီမံတိုက်တွန်းပေးနေတဲ့သဘောတရားတွေပဲအဲ့ဒီ50ရာလေစီမံတိုက်တွန်းပေးနေတဲ့သဘောတရားတွေပဲဒီသင်္ခါရတွေကသွားရက်ထိုင်လျောင်းဆိုတဲ့ဣရိယာပုတ်4ပါးကိုအမှုရာတွေကိုပြုလို့အောင်စီမံတိုက်တွန်းပေးနေတယ်သွားလိုက်ရက်လိုက်ထိုင်လိုက်စသည်ဖြင့်စေခိုင်းနေသလိုပါပဲတဲ့ဩကိုေးအောင်ဆက်အောင်လှုပ်ရှားအောင်ပြုံးရခြင်းစသည်ပြုခြင်းလည်းပြုအောင်လည်းစီမံတိုက်တွန်းပေးနေတယ်ကိုေးလိုက်ဆန့်လိုက်စသည်ဖြင့်တိုက်တွန်းနေသလိုပါပဲပြုံးလိုက်ရဲလိုက်ငိုလိုက်စသည်ဖြင့်တိုက်တွန်းနေသလိုလည်းထင်ရှားနေပါတယ်ပြောလိုက်စသည်ဖြင့်နှုတ်အမှုရာများဖြစ်ပေါ်အောင်စီမံတိုက်တွန်းနေတာလေဒီသင်္ခါရတွေပဲကြံတိမှုဖြစ်အောင်မြင်မှုကြားမှုစသည်ဖြစ်အောင်ကြောင်းကြဆိုင်တဲ့သဘောတွေဟာလေဒီသင်္ခါရတွေပဲဒါကြောင့်သွားခြင်းနဲ့ပြောဆိုခြင်းနဲ့ရက်ခြင်းနဲ့စသည်ဖြင့်ရှေ့ဘဝကဖြစ်ခဲ့တဲ့သင်္ခါရတွေဟာယခုဘဝသို့ရောက်လာပါမလား။ရှေ့ဘဝတွင်ပဲကုံဆုံးချုပ်ပြက်ခဲ့ပြီမဟုတ်လား။ရှေ့ဘဝကပြုခြင်းနာပြောခြင်းနာကြမ်းခြင်းနာတွေဟာရှေ့ဘဝတွင်ပဲကုံဆုံးချုပ်ပြက်ခဲ့ကြောင်းထင်ရှားနေပါတယ်။ဒါပေမဲ့အမှုအရာဟုသမျှကိုပြုလုပ်နေတာဟာငါပဲငါကပဲပြုလုပ်နေတယ်လို့အတ္တဆွဲရှိနေတဲ့သူတွေမှာတော့ရှေ့ဘဝကပြုလုပ်တာလဲငါပဲယခုပြုနေတာလဲငါပဲလို့တယောက်ဒီအနေဖြင့်ဆွဲလန်းနေတယ်ဒါကြောင့်အဲ့ဒီလိုအတ္တဆွဲတန်းနေတဲ့သူတွေမှာတော့ပြုလုပ်တတ်တဲ့ငါဟာအမြဲတည်နေတယ်လို့ထင်နေတာပဲမပြတ်ရှုမှတ်နေတဲ့ယောဂီမှာတော့ပေါင်းနေပိန်နေစသည်ဖြင့်ရှုမှတ်နေရင်တဏှာကရလာရင်ရတယ်ရတယ်လို့ရှုမှတ်ရတယ်အဲ့ဒီလိုရှုမှတ်နေရင်အ
အရာပြောက်ခြင်းနဲ့စိတ်ကဖြစ်လာတယ်အဲ့ဒါကိုလည်းဖြောက်ခြင်းနဲ့ဖြောက်ခြင်းနဲ့စသည်ဖြင့်ရှုမှတ်ရတယ်အဲ့ဒီတော့ဖြောက်ခြင်းပြုပြင်းခြင်းနဲ့သင်္ခါရဟာရှုမှတ်တိုင်းရှုမှတ်တိုင်းပျောက်ပျောက်သွားတာကိုတွေ့ရတယ်ညောင်းတဲ့အခါညောင်းတယ်ညောင်းတယ်လို့ရှုမှတ်နေရမှာလဲကွေးခြင်းဆန့်ခြင်းပြုပြင်ခြင်းနာပေါ်လာရင်အဲ့ဒါကိုလည်းရှုမှတ်ရတယ်အဲ့ဒီလိုရှုမှတ်နေရင်ကိုယ်ခြင်းစန့်ခြင်းပြုပြင်ခြင်းနဲ့သင်္ခါရတွေဟာမှတ်တိုင်းပျောက်လိုက်မှတ်လိုက်ပျောက်လိုက်နဲ့ပျောက်ပျောက်သွားကြတာပါပဲအဲ့ဒီလိုပျောက်ပျောက်သွားကြတာကိုလည်းတွေ့ရတယ်ဒီပုံဒီနည်းဖြင့်ပြုခြင်းနာပြောခြင်းနာကြံစည်တာအစရှိတဲ့သင်္ခါရတွေကုံဆုံးချုပ်ပြက်သွားတာကိုတွေ့သိနေရတယ်။ဒါကြောင့်ရှုမှတ်နေတဲ့ယောဂီကတော့ရှေ့ဘဝသင်္ခါရတွေကိုမဆိုထားပြီးယခုလောလောဆယ်သင်္ခါရတွေတောင်းခဏမစဲချုပ်ပြက်နေတာကိုတွေ့သိနေရတဲ့အတွက်ရှေ့ကသင်္ခါရတွေဟာယခုအခိုက်တို့မရောက်လာယခုသင်္ခါရတွေလည်းနောင်အခါတို့မရောက်နောင်မှဖြစ်မိသင်္ခါရတွေလည်းထို့ထက်နောင်ကြတဲ့ခဏတို့မရောက်ထို့ထို့ခဏမှာပင်ကုံဆုံးချုပ်ပြဲသွားကြသောကြောင့်မမြဲဘူးဆင်းရဲကြီးပဲအနတ္တသဘောတရားများပဲဆိုတာကိုကိုယ်ပိုင်ဉာဏ်ဖြင့်ပင်ဆုံးဖြတ်နိုင်ပါတယ်အဲ့ဒီလိုသိမြင်ပြီးသုံးသက်စင်ကျင်ပုံကိုလိုက်ဆိုကြရမယ်ဆိုပြီးရှေဘဝကပြုလို့မှုသင်္ခါရတွေဟာရှေဘဝတွင်ကုန်ခဲ့ချုပ်ခဲ့ပြီးယခုဘဝသို့မရောက်လာထို့ကြောင့်မမြဲစင်ရဲ့အနတ္တတဘောတရားများသာဒီယခုဘဝ၌ပြုလိုမှုသင်္ခါရတွေလည်းနောက်ဘဝသို့ရောက်မည်မဟုတ်ယခုဘဝတွင်ပင်ကုန်ဆုံးချုပ်ပြဲ့နေသောကြောင့်မမြဲစင်ရဲ့အနတ္တတဘောတရားများသာဒီနောက်ဘဝ၌ဖြစ်မည်ပြုလိုမှုသင်္ခါရတွေလည်းအချာနောက်ဘဝသို့ရောက်မည်မဟုတ်ထိုဖြစ်စေဘဝမှာပင်ကုံဆုံးချုပ်ပြဲသွားကြမည်သာဖြစ်သောကြောင့်မမြဲစင်ရဲ့အနတ္တတဘောတရားများသာဒီဟောဒါတော့ဦးဇင်းတို့ဗါတော့ဗျာအတ္တတာနာဂတပစ္စုပ္ပန်နာဆိုတဲ့အတိတ်အနာဂတ်ပစ္စုပ္ပန်ကိုဒါပြောရထားပါပဲဟုတ်လားကုရင်ကညာလန်းကျင်နာဟာယခုဘယ်လန်းကျင်ခိုက်တို့မရောက်ကုရင်ကဘယ်လန်းကျင်နာလဲယခုညာလန်းကျင်ခိုက်တို့မရောက်ထို့ထို့ခဏမှာပင်ကုံဆုံးချုပ်ပြက်ခဲ့သောကြောင့်အနိစ္စဒုက္ခအနတ္တတဘောတရားများသာဒီထို့တို့ပင်ရှိကဖြစ်ခဲ့တဲ့သင်္ခါရဟူသည်မဟာလေယခုခဏသို့မရောက်ထို့ထို့ခဏမှာပင်ကုံဆုံးချုပ်ပြက်ခဲ့သောကြောင့်အနိစ္စဒုက္ခအနတ္တသဘောတရားများသာဒီယခုလောလောဆယ်၌ဖြစ်စေပြုလိုမှုသင်္ခါရတွေနှင့်မှတ်သည့်မှု၌ပါဝင်သောသင်္ခါရများဟာလေနောက်ခဏများသို့မရောက်ယခုဖြစ်စေခဏမှာပင်ကုံဆုံးချုပ်ပြက်ခဲ့သောကြောင့်အနိစ္စဒုက္ခအနတ္တတဘောတရားများသာဒီနောက်ခဏများမှဖြစ်မိပြုလိုမှုများနဲ့ရှုမှတ်မှုသင်္ခါရများကများဟာလေထို့ထက်နောက်ကြတဲ့ခဏတို့မရောက်ဘဲကုံဆုံးချုပ်ပြက်သွားကြမည်သာဖြစ်သောကြောင့်အနိစ္စဒုက္ခအနတ္တတဘောတရားများသာဒီရှုမှတ်စေမှာ
Madiyado, Tenkara Miane, Nanshin B. A day anaga, Taloga, Longa, Tenkara Miago. A new mana pien, Tonda Bongole, Laisu Jaya made. Yaku Schumann is Emma. Gong song, Pippe, Dualu, Mamiere. Bulu mu, Shooting mu, Tenkara Mialu bin. She got Bulu mu. Then Kara Miale, Toto Kana Mavin, Gong Song Chopia Doake Doja, Anesa, Doka, another the Bodia Mia Daddy. Now a Kama Pimi, Bulu Musa Do, Then Kara Mia Hale, Toto Kana Mavin, Gong Song Chopia Doja Mida Piedoja, Anesa. Doka, Anada, the Vodiamia daddy. Mimi danda, Durava danda. The Loga, Longa. Then Kara, who the mia rehale. Yaku, shoot the yare. Then Kara, reloving. Gong song, chopia, doja, doja. Anesa, Doka, Anada, the Vodiamia daddy. Oh. Tara Uzuno Rivaro, is that Danwa? Behidawa Hobula, Tabo Borabo. Nabaro, a twin again, Tenkara, Dwigu, Queja Wongaro, Widena, Denyaro, a ya night, Queja Biage, the Lubabe, Gurin Deago, a jump you be, Jan Seed, Tenkara ga, a twin Tenkarabe. A bienga deago. Ayon bu be jansi red den caraga. A bien den carabe. A bienga deago. Ayon bu be jane suraga. A bienga deshi deme miago. Ya on, dumb ho. Piesi on bubo sadi pian jansi da rivabe. Eddie a drink a bien. Den cara rine sabi donda bongo. Laisu jaya mere. Ho, gure, twin. Pubo, jansi red, then kara, reha. A biengu, jansi red, then kara, mia, pikaido, mayao pe. Gong song, chopia, doja, doja. A neza. Doka, another, the vodia, mia, daddy. A biengu, jansi red, then kara, reha le. Gure, Jansi Kaido Mayao Pe Gong Song Chopia Dwado Jiao Anesa Doka Anada the Vodia Mia Daddy Jan Jan Dan Dan Bilo Yan Jansi Da Riga A Jansa Denkara Rive Den Den Mumu Bilo Yan Jansi Da Riga Anuza Denkara Rive Oh Era Ne Sabi Tonda bongo lai su jaya me. O daro raga I baro. O la ri gan wa. E tuku man wa. Jan jan dan dan aro. O la ri ga. O de mui de nunya ne su da ro. Tuku ma nunya ne su da po. Tajan jan si mu ten kara. A jan dui ga. Jan si mu ten kara. Anu me pie. Anuga le jam me pie, Toto kana mave, Gong song chopia doja doja, Anesa, Doka, another the Vodiamia daddy. Magong mugu, Jansi bulo de den kara riga, A yo anyan dribe, Kudo amu, Jansi bulo de den kara riga, A gongmia dribe. Gudu re male, dana gudu te, tila gudu ga miade, tila te, bawana gudu ga miade, bawana de male, the meta te, vibadana gudu ga miade. Eddie am yo amia denkara rine sabi, donda bongo, laisu jaya me. Yonyane agudo denkara riha Gaumiade gudo denkara ri pikaido mayao A gong amia gudo denkara ri gale A yo anya
အာဂုတောသင်္ခါရတွေဖြစ်ခိုက်တော့မရောက်ထို့ထို့ခဏမှာပင်ကုံဆုံးချုပ်ပြဲသွားကြသောကြောင့်အနိစ္စဒုက္ခအနတ္တသဘောတရားများသာတည်းဒါနကုတောသင်္ခါရသည်သီလကုတောဘာဝနာကုတောဖြစ်ခိုက်တော့မရောက်သီလကုသိုလ်ဘာဝနာကုသိုလ်တို့ကလည်းဒါနကုသိုလ်စေရနာဖြစ်ခိုက်သောမယောသီလကုသိုလ်စေရနာသင်္ခါရသည်ဘာဝနာကုသိုလ်သင်္ခါရဖြစ်စေသောမယောဘာဝနာကုသိုလ်စေရနာကလည်းသီလကုသိုလ်စေရနာဖြစ်စေသောမယောတမထဘာဝနာကုသိုလ်စေရနာသည်ဝိပဿနာရှုမှုကုသိုလ်စေတနာဖြစ်စေသောမယောဝိပဿနာစေတနာကုသိုလ်ကလည်းတမထဘာဝနာဖြစ်စေသောမယောထိုထိုခဏမှာပင်ကုံဆုံးချုပ်ပြဲသွားသောကြောင့်အနိစ္စဒုက္ခအနတ္တသဘောတရားများသာတည်းဒီအကုသိုလ်နဲ့ကုသိုလ်သင်္ခါရတွေကိုသုံးသပ်ဆင်ခြင်ပုံကတော့အလွန်သိမ့်မွေ့ပါれဒါပေမဲ့မပြတ်ရှုမှတ်နေတဲ့ယောဂီမှာတော့ထိုးထိုးသင်္ခါရတွေထိုးထိုးခဏမှာပင်ကုန်းကုန်ပြက်ပြက်သွားတာကိုကိုယ်ပိုင်ဉာဏ်ဖြင့်ပင်သိနိုင်ပါれဥပမာဖောင်းနယ်ပိန်နယ်စသည်ဖြင့်ရှုမှတ်နေရင်လိုကျင်နစ်သက်တဲ့ကြံစည်မှုဖြစ်လာရင်အဲ့ဒါကိုလိုကျင်နေနှစ်သက်တဲ့စသည်ဖြင့်ရှုမှတ်လိုက်ရတယ်အဲ့ဒီလိုရှုမှတ်လိုက်တော့လိုကျင်နှစ်သက်တဲ့အကြံကရှုမှတ်တဲ့ကုသိုလ်ဖြစ်ခိုက်သောမရောက်ခင်ကုံဆုံးသွားတာကိုဘင်္ဂဉဏ်ရောက်နေတဲ့ယောဂီကပိုင်ခြားသိရပါတယ်ဟောဘယ်ဉာဏ်နဲ့တော့တခါကြီးဘင်္ဂဉဏ်ဦးဇင်းတခါပြောဘူးတည်းလေတခါတဗ္ဗေသင်္ခါရအနိစ္စယထာပညာယပတ္တိဆိုတာလေအဲဒီမှာအလုံးစုံသောသင်္ခါရတရားတွေကအနိစ္စမမြဲဘူးအဲ့တော့မမြဲတဲ့ဟာကိုယထာပညာယပတ္တိဒါပညာယအရာဘယ်ဉာဏ်ဘယ်ဉာဏ်ကိုအရာကောက်တုံးဆိုတော့ခုနဦးဇင်းတို့ပြောတဲ့တရားကြီးပါတော့သင်္ခါဉာဏ်ဘင်္ဂဉာဏ်ဘင်္ဂဉာဏ်ရောက်ရင်မြင်တယ်လို့ဆိုပါတယ်ဒါလေးကိုလေဒါဆရာတော်ကြီးကလည်းအဲ့ဒါအလားဘင်္ဂဉဏ်ရောက်နေတဲ့ယောဂီကပိုင်းခြားသိရပါတယ်တဲ့ပေးလူမှုစာကကိုအာယုံပြုပြီးဝမ်းမြောက်တဲ့အခါဝမ်းမြောက်တယ်ဝမ်းမြောက်တယ်လို့ရှုမှတ်ရတယ်အဲ့ဒီလိုရှုမှတ်တဲ့အခါစာကနုဒ္ဒတိတမထကုသိုလ်သင်္ခါရဟာရှုမှတ်ခိုက်သူမရောက်ဘဲကုန်ပြက်သွားတာကိုဘင်္ဂဉဏ်ရောက်နေတဲ့ယောဂီကပိုင်းခြားသိရပါတယ်နောက်ပြီးတော့ဖောင်းနယ်ပိန်နယ်စသည်ဖြင့်ရှုမှတ်နေရင်အလွတ်စေကူးဖြစ်လာတဲ့အခါအဲ့ဒီစေကူးကိုရှုမှတ်ရတယ်အဲ့ဒီလိုရှုမှတ်လိုက်တော့ဖောင်းနယ်စသည်ဖြင့်ရှုမှတ်မှုသင်္ကာရဟာအလွတ်စေကူးဖြစ်ခဲ့တော့မရောက်ဖဲကုန်ပြဲ့သွားတယ်အလွတ်စေကူးသင်္ကာရဟာလည်းစေကူးတယ်လို့ရှုမှတ်ခိုက်တော့မရောက်ဖဲကုန်ပြက်သွားတယ်အဲ့ဒီလိုတစ်ခုတစ်ခုသောသင်္ခါရကအခြားသင်္ခါရတစ်ခုတစ်ခုဖြစ်ခိုက်တော့မရောက်ဘဲကုန်ဆုံးကုန်ဆုံးသွားပုံကိုယောဂီကကိုယ်ပိုင်ဉာဏ်ဖြင့်ပင်သိနိုင်ပါတယ်အဲ့ဒီလိုမသိသေးရင်လည်းအဲ့ဒီဝိပဿနာဉာဏ်မျိုးကိုမရသေးဘူးလို့ဆိုရမှာပဲယခုအဝေးအနီးသင်္ခါရတွေနဲ့စပ်ပြီးသုံးသပုံကိုလိုက်ဆိုကြရမယ်။ဟောဒါတော့ဒူရေဝါအတန်တိကေဝါတန်တိကေဝါအန်တိကေအာဒူရေဝါတန်တိကေဝါလေးတကယ်အဝေးအနီးသင်္ခါရဒူရေဝါတန်တိကေဝါတန်တိကေဝါအဲအဝေးအာယုံကိုကြံစီပြီးဖြစ်တဲ့သင်္ခါရဟာအနီးအာယုံကြံစီခိုက်တော့မရောအနီးကြံတဲ့သင်္ခါရဟာလေအဝေးအာယုံကြံစီခိုက်တော့မရောထိုးထိုးခဏမှာပင်
ကုံဆုံးချုပ်ပြဲသွားသောကြောင့်အနိစ္စဒုက္ခအနတ္တတဘောတရားများသာသည်တင်္ခါရတွေက17ပါးအပြားအပြင်ခွဲခြမ်းဝေဖန်ရှုပုံကတော့စုံသွားပါပြီယခုစိတ်ဝိညာဉ်ရှုပုံကိုဖွင့်ပြဟောကြားပါမယ်ဆိုပြီးမြတ်စွာဘုရားဟောတော်မူပုံပါဠိဆိုပြီးဒီလိုလိုမိတ်ပါတယ်ဟုတ်လားဒါတော့ဦးဇင်းတို့ဗုဒ္ဓဦးနေမှာပေါ့စိတ်ဝိညာဉ်ဒါဒီနေ့ဦးဇင်းတို့တွေဘုရားရှင်ရှိခိုးခန္ဓာ၅ပါးဝိပဿနာလင်္ကာရီနဲ့အတူအနတ္တလက္ခဏာသုတ်တော်ကြီးကိုရွတ်ဖတ်ပြီးပူဇော်ရတဲ့ကောင်းမှုကုသကံစေနာတွေကြောင့်ဆင်းရဲခတ်သိမ်းကင်းကျင်တဲ့နိဗ္ဗာန်ရပါလို့နိဗ္ဗာန်ရောက်ကြောင်းအကြောင်းထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဋ္ဌာန်မဲ့ခင်ရှစ်တန်အကျင့်မှန်တရားတို့ကိုလည်းကျင့်ကြံကြို့ကိုပွားများအထောက်နိုင်ရပါလို့ကုန်၏လို့ဟောပတ္ထနာအောင်စုပြုပြီးအားလုံးဘေးရန်ကြောင့်ကြဆင်းရဲကင်း၍ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေကောင်းကျိုးလူရဆန္ဒတလုံးတော်ဝပြေဝပြေလင်မြတ်စွာဘုရားရှင်ဤမြတ်သောဓမ္မနှင့်တွေ့လွန်ပြောမွေ့လျက်ချမ်းမြေတော်မူနိုင်ကြပါစေYeah, yeah, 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 yeah